င်္ဂလာပါကျွန်တော်ကတော့ဝေရမှာ Martech ဆိုင်ရာဗီဒီယို tutorial ကိုအပတ်စဉ်မျှဝေပေးနေတဲ့လူတစ်ယောက်ပါဒီဗီဒီယိုလေးမှာတော့ website တစ်ခုဘယ်လိုလွယ်လွယ်ကူကူလုပ်မလဲဆိုတဲ့ playlist ထဲကနေပြီးတော့ WordPress theme install လုပ်နည်းကိုကျွန်တော်အဆင့်ဆင့်မျှဝေသွားမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုမစခင်မှာပထမဆုံးကျေးဇူးတင်ချင်တာကတော့ဆရာငင်းကြီးလူပေါ့နော်သူကတော့ကျွန်တော်ရဲ့ website မှာ giveaway မှာပါဝင်ပြီးတော့ကန်ထူးတဲ့လူတယောက်ပေါ့နော်အဲ့တော့သူ့အတွက်ကျွန်တော် website လေးကိုအဆင့်ဆင့်လုပ်နေတယ်အဲ့တော့ဒီကနောက်ဆုံးအဆင့်ပေါ့နော်နောက်ဆုံးအဆင့်ဆိုတော့ဒီနောက်မှာကျွန်တော် WordPress နဲ့ post တွေဘယ်လိုတင်ရမလဲဆိုတဲ့ဟာမျိုးတွေပဲလာတော့မှာပေါ့နော်ဒီကတော့သူ့ website ကိုကျွန်တော် themes ဘယ်လို install လုပ်မလဲပေါ့သူနဲ့ like ဖက်တဲ့ themes ကို install လုပ်တဲ့ဟာကိုကျွန်တော်ပြပြပေးသွားမှာပါအဲ့တော့ပထမဆုံးကျွန်တော်ခုနပြောခဲ့လိုက်မယ်ဆရာကဒီ beta နဲ့ပတ်သက်တဲ့သူတည်တည်တရားပေါ့နော်သူကသူ့ website မှာbeta နဲ့ပတ်သက်တာလေးသူအများနဲ့ share လေးရှိရပေါ့နော်သူရဲ့ blog မှာပေါ့နော်အဲ့တော့အဲ့ blog မှာကျွန်တော် share လေးရှိရတဲ့အတွက်အခုလောဆယ်သူ့ကိုသူ့အတွက်ကျွန်တော် theme လေးတစ်ခုယူထားရပါတော့အဲ့ theme ကကျွန်တော်တို့ပထမဆုံး demo 1ကိုကျွန်တော်သွားကြည့်ပါမယ်အဲ့တော့ demo 1ကိုကြည့်ထားမယ်ဆိုရင်ဒါကတော့ကျွန်တော်ကြိုပြီးရွေးထားပါတော့ demo 1ကိုကျွန်တော်ပထမဆုံးကြည့်မယ်ဒီ demo 1လေးကတော့ဒါဒီလိုမျိုးလေးမြင်ရမှာပေါ့နော်သူရဲ့ service တွေအကြောင်းပါတယ် demo မှာအဲ့တော့အခုကျွန်တော်က theme တစ်ခုကြည့်ပြီဆိုရင်အနည်းဆုံးကျွန်တော် mobile responsive ဖြစ်လာလဲကြည့်ရပါတော့အဲ့တော့ကျွန်တော်ဒီ demo 1ကိုပဲ responsive ဖြစ်မဖြစ်ကိုကျွန်တော်ကြည့်ပါမယ်အဲဆိုရင်ကျွန်တော် iPhone 12 Pro နဲ့ပေါ့နော်ဆိုလို့ရှိရင်ဘယ်လိုပုံမလဲဆိုရယ် responsive ကိုကျွန်တော်ကြည့်နေရပါအဲ့တော့ themes တစ်ခုမှာ responsive ကလည်းအရင်ရေးကြည့်ရပါတော့။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ mobile user အရေးအတွက်ကပုံမှန် computer user အရေးအတွက်ထက်များတယ်ပေါ့နော်ကမ္ဘာမှာ။အဲ့တော့ကျွန်တော်တို့က mobile နဲ့ကြည့်လို့ရှိရင်ကျွန်တော်တို့ website လေးကလည်းဒီ responsive ဖြစ်မြင်ရမှာပေါ့နော် responsive ဆိုတာကြိုက်တဲ့ format နဲ့ကြည့် mobile နဲ့ကြည့်ဒီ laptop နဲ့ကြည့် tablet နဲ့ကြည့်ပေါ့နော်အကုန်လုံးကသူ့ရဲ့ site အချိုးတိုင်းဖြစ်သွားမှာပေါ့နော်။အဲ့ဒါကိုကျွန်တော် responsive လို့ခေါ်တာပေါ့နော်။အဲ့တော့ကျွန်တော်အခု demo 2ကိုသွားကြည့်ပါမယ်။ demo 2ကတော့ကျွန်တော်ပြောရရင်အမှန်တိုင်းပြောရင်ကျွန်တော်ကြိုရေးထားရတာပေါ့နော် demo 2ကိုကျွန်တော်အကြိုက်ဆုံးပါ demo 2ကသူနဲ့လဲလိုက်မယ်ပြီးတော့ခုနလိုမျိုးdead တင်မှုတ်ပဲနဲ့ဒါကြနေနေ white back ကိုပို့ရောက်တယ်ပေါ့နော်အဲ့တော့ white back ပို့ရောက်တဲ့အတွက်မှာသူထည့်စရာလေးတွေလည်းကျွန်တော်ဆိုရင်ဒါစဉ်းစားကြည့်လို့ရပါတော့ demo ကြည့်ချင်းအပြင်ကျွန်တော် website ဆိုရင်ကျွန်တော်ဘာတွေထည့်မလဲသူရေးထားတဲ့စာတွေဘယ်နေရာမှာသွားထည့်မလဲကျွန်တော်တို့စာတွေဘယ်လိုထည့်မလဲဆိုတဲ့ဟာမျိုးကိုကျွန်တော်ကရှာနေရပါအဲ့တော့ mobile responsive ဖြစ်လာလဲကျွန်တော်ကြည့်ပါတယ်ဘာလို့ဆိုတော့ demo တိုင်းကလည်း responsive ဖြစ်မှာဖြစ်မှာပေါ့နော်အဲ့တော့အဲ့ responsive ဖြစ်မဖြစ်ကိုကျွန်တော်အမြဲတမ်းစစ်တယ်အဲ့တော့တကယ်လို့ကျွန်တော်ကသဘောကျသွားပြီဆိုလို့ရှိရင်အခုကျွန်တော်က WordPress ရဲ့ admin panel လေးကိုသွားပါမယ် admin panel သွားနည်းကတော့အရှိရောက် video တွေမှာသွားကြည့်လို့ရတယ်အခုကတော့ကျွန်တော် admin panel လေးရောက်နေပေါ့နော်အဲ့တော့အခုလက်ရှိ WordPress theme ထဲမှာရှိနေတာကတော့ဒါသူ့ရဲ့ original themes ပေါ့နော် original themes ဆိုတာsample ပေးထားတဲ့ themes တွေပေါ့နော်အခုကျွန်တော်ကဆရာငင်းလူရဲ့အခုသူ့တဲ့ရွေးထားတဲ့ themes ကိုကျွန်တော် download သွားပြီအဲ့တော့ကျွန်တော် install လုပ်ပြီးပြပါမယ်အဲ့တော့ themes တွေကကျွန်တော် add file ကိုသွားပါမယ်အဲ့တော့ဒီမှာဆိုရင်ဒါ themes တွေမှာအခုလက်ရှိဒါ activate ဖြစ်နေတဲ့ themes တွေပေါ့နော်ဒါကမှပြောရ sample themes တွေသူ့မှာ themes တွေအများကြီးရှိရဲ့အထက်ကကျွန်တော် free ရတဲ့ themes တွေလည်းသုံးလို့ရပါတော့အခုကျွန်တော်ဆရာငင်းလို့ပေးထားတဲ့ themes ကတော့ free တော့မရဘူးကျွန်တော်ဝယ်ထားတဲ့တစ်ခုတည်းကနေသူပြန်ပြီးတော့ပေးထားတဲ့ဟာပေါ့နော်အဲ့တော့အဲ့မှာကျွန်တော်သူ့ download ဆွဲထားတဲ့ထဲကနေပြီးတော့ကျွန်တော် themes file ကိုရွေးလိုက်ပါမယ်ဒီကနေ install now နှိပ်လိုက်ပါမယ် themes file ပေါ်မူတည်ပြီးတော့ကျွန်တော်တို့ install လုပ်တဲ့အချိန်ကအနည်းဆုံးပို့ပြီးတော့ကြာနိုင်တယ်ပေါ့နော်အနည်းဆုံးအချိန်ထက်ကျွန်တော်တို့ပို့ပြီးတော့ကြာနိုင်တယ်ခါကြရင်3စက္ကန့်4စက္ကန့်နဲ့ပြီးသွားနိုင်လို့ရှိလို့တခါကြရင်လည်း2မိနစ်3မိနစ်လောက်ကြာသွားမျိုးလည်းရှိနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ခဏဆောင်ရပါမယ်ဒါဆို installation လုပ်နေပြီပေါ့နော် အ
အဲ့တော့ခဏလောက်ဖြစ်သွားပြီးတဲ့အချိန်မှာကျွန်တော်တို့အခု activate လုပ်ရတော့မှာပေါ့နော် themes ကရောက်သွားပြီအဲ့တော့ကျွန်တော်က live view ရဲ့ activate တရှိပေါ့နော်ကျွန်တော် activate ကိုပဲနှိပ်လိုက်ပါမယ်အဲ့တော့ဒါဆိုရင်ကျွန်တော်တို့ themes က activate ဖြစ်သွားပြီကျွန်တော်တို့သုံးလို့ရပြီပေါ့နော်သုံးလို့ရပြီအဲ့တော့ဒီဘက်မှာ activate မဖြစ်တဲ့ themes တွေလည်းမြင်နေရမယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့သုံးမဲ့ themes ကဒီဘက်က themes ပေါ့အဲ့တော့ပထမဆုံးလုပ်ရမှာတော့မဖြစ်မနေ require plugin တွေကိုသွင်းရမှာပါဒါမဖြစ်မနေသွင်းရမှာပေါ့နော်ဒီ plugin ရှိမှဒီ themes ကပို့ပြီးအလုပ်လုပ်မှာပါအလုပ်လုပ်မှာဆိုတော့တချို့နေရာတွေအတွက်ဒီ plugin သုံးထားဖြစ်တဲ့အတွက်ပေါ့နော်အဲ့တော့လိုအပ်တဲ့ themes ထဲမှာပါတယ် require plugin တွေအကုန်သွင်းပြီးတဲ့အချိန်မှာတော့သူ successfully ပြပါလိမ့်မယ်အဲ့တော့ဒါဆိုရင် themes ထဲမှာပါဝင်တဲ့လိုအပ်တဲ့plugin တွေကျွန်တော်သွင်းပြီးပြီလို့ဆိုလိုတာပါအဲ့တော့သွင်းပြီးသွားပြီဖြစ်တဲ့အတွက်ကျွန်တော် themes ကိုပြန်သွားပါမယ်ပြီးရင် activate လုပ်ပါမယ်အကုန်လုံးကိုခုနကတော့ plugin တွေတော့ install ပဲလုပ်တာပေါ့နော်ဒါပေမဲ့ activate လုပ်ပေးအောင်ပေါ့သူတို့အသက်ဝင်အောင်ပေါ့အဲ့တော့ activate လုပ်ပြီးသွားပြီဆိုတာ ਨੇ သူလိုအပ်တဲ့ချက်လက်တွေစပြီးတောင်းပါလိမ့်မယ်ဒီ themes မှာတော့သူက Wordpress မှာအမြဲတမ်းဒီ e-commerce တွေတုံးတဲ့ WooCommerce ဆိုတာပါတယ်ပေါ့နော်အဲ့ plugin ပါတဲ့အတွက်သူ့ကို activate လုပ်ပြီးရတယ်တခါတည်းသိကြရဲတနည်းအားသွားလိုက်တာ ਨੇ WooCommerce fashion ကိုကျွန်တော်တို့က set လုပ်ပေးဖို့လိုပါလိမ့်မယ်တချို့ themes တွေကတော့ WooCommerce fashion မပါတဲ့အတွက်ကျွန်တော်တို့ဒီဟာကို set လုပ်စရာမလိုပါဘူးအဲ့တော့ကျွန်တော်လိုအပ်တဲ့ချက်လေးတွေပဲဖြည့်ပြီးတော့ကျွန်တော်ဒီ theme ဒီ set လုပ်တာကိုခဏကြော်သွားလိုက်ပါမယ်တကယ်တမ်း WooCommerce ကိုစဉ်းစားထားရပေါ့နော်ဒီ e-commerce အတွက်စဉ်းစားထားရဆိုရင် Wordpress နဲ့တင်တော်ရတာ WooCommerce ပေါ့အဲဆိုရင်ကျွန်တော်လိုအပ်တဲ့ချက်လက်တွေကိုအိမ်မှာအကုန်ထည့်ပေးရတယ်ကျွန်တော် WooCommerce ဆောက်လိုက်တာ ਨੇ ကျွန်တော်အဲ့ပုံမှာစပြီးတော့ဒီ website ပုံမှာဈေးစရောင်းလို့ရဟာမျိုးရှိပေါ့နော်နောက်ပိုင်းကျရင်ကျွန်တော် WooCommerce နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒီကျွန်တော်ရဲ့ YouTube channel မှာပဲပြန်ပြီးတော့ဆက်ပြီးတော့ပြောပြပေးသွားပါမယ်အဲ့ဒီညမှာကျွန်တော်အများကြီး set up မလုပ်တဲ့အတွက်ကျွန်တော်ကြော်သွားပါမယ်ကြော်ပြီးတော့ဘယ်လိုသွားမလဲဆိုတော့ကျွန်တော် themes အတွက်လိုအပ်တဲ့ demo ပေါ့နော် demo ဘယ်လို install လုပ်မလဲဆိုတာကိုကျွန်တော်ပြပြပေးသွားမှာပါအဲ့တော့ပထမဆုံးကျွန်တော် themes ကိုသွားမယ်အဲ့ဒီမှာကျွန်တော် import လုပ်ချင်တဲ့ demo ကခုနကကျွန်တော်မှတ်ထားတဲ့ demo 2ပေါ့နော်အဲ့တော့ demo 2ကိုကျွန်တော် import လုပ်လိုက်ပါမယ်အဲ့တော့အချိန်ခဏစောင့်ရမှာပဲ 100% ဒီပေါ့နော်အဲ့တော့ demo က 100% ဖြစ်သွားပြီဆိုရင်တော့ကျွန်တော်တို့ website လေးကဒါပြီးသွားပြီလို့ဆိုလိုပါတယ်အဲ့တော့ဒီအချိန်မှာကျွန်တော်တို့ခုန demo 2ထဲမှာပါတဲ့ဒီအရာတွေအတိုင်းပဲပေါ့နော်ကျွန်တော် website မှာသွားပြီးတော့ပေါ်နေပါမယ်အဲ့တော့နောက်ပိုင်းတွေမှာကျွန်တော်တို့ဘယ်လိုသွားပြီးတော့ထည့်မလဲဆိုတာကိုဆက်ကြည့်ကြပါမယ်အားလုံးကျေးဇူးတင်ပါတယ်